လွန်ခဲ့တဲ့နှစ်ပေါင်း60ကျော်ကဒုတိယကမ္ဘာစစ်အတွင်းမှာဗြိတိန်လေတပ်မတော်ကအားထားရတဲ့ Spitfire တိုက်လေယာဉ်တော်တော်များများကိုဒုတိယကမ္ဘာစစ်ကြီးပြီးကန်နီးမှာမြမမြေပြင်အောက်လုံလုံချုံချုံသိမ်းဖွဲ့သွားခဲ့ကြတာပါအခုချိန်မှာတမိုင်းတံပိုးကြီးမားလာတဲ့ဒီစစ်သုံးလေယာဉ်တွေကိုမြမအစိုးရရဲ့ခွင့်ပြုချက်နဲ့ပြန်ပြီးတူးဖော်ဖို့အတွက်ကျွမ်းကျင်သူအဖွဲ့တွေမြမနိုင်ငံကိုရောက်လာကြတာပါIt's taken me 17 years to find it. မနက်ကမှမြုပ်ထားခဲ့တဲ့ဒီတိုက်လေယာဉ်တွေကို18နှစ်ကြာအောင်ကျွန်တော်လိုက်ရှာခဲ့ရတာပါ။ဒီလေယာဉ်တွေဗမာရှိတယ်ဆိုတဲ့နေရာကိုကျွန်တော်တော်တော်လေးသေသေချာချာသိနေပါပြီ။ဒါကြောင့်လဲကွင်းစင်းဆောင်ရွက်မဲ့ကျွမ်းကျင်သူတွေမှတ်တမ်းတင်ရုပ်ရှင်ရိုက်ကူးမဲ့ဖွဲ့တွေနဲ့ရှင်းအောင်သူတည်သနာပညာရှင်တွေအားလုံး21ယောက်ပါဝင်တဲ့ဖွဲ့ကိုဦးဆောင်ပြီးကျွန်တော်လာခဲ့တာပါ။ရှင်းအောင်သူတည်သနာပညာရှင်တွေက10ရက်လောက်ချိန်ယူပြီးသူတည်သနာနဲ့တိုင်းထွာရေးလုပ်ငန်းတွေလုပ်ပြီးရင်တော့ကျွန်တော်တို့စပြီးတူးဖော်ပါမယ်။တရင်လေးဘက်ကနေ6ဘက်အတွင်းလုပ်ငန်းအပြီးသတ်မယ်လို့လည်းယူဆပါတယ်ဒုတိယကမ္ဘာစစ်ပြီး1945ခုနှစ်မှာအဆုံးသတ်သွားတဲ့အခါဗြိတိန်လေတပ်ရဲ့ဒါဇင်နဲ့ချီတဲ့ Spitfire တိုက်လေယာဉ်တွေကိုရန်ကုန်မင်္ဂလာတုံးလေးစိတ်နားမှာစနစ်တကျမြုပ်နှံထားခဲ့ပါလိမ့်ဒီလေမြန်တွေကိုပြန်ပြီးတော့တူးဖော်တွေ့ရှိလိမ့်မယ်လို့လည်းဗြိတိန်ကျွမ်းကျင်သူအဖွဲ့ကမျှော်လင့်နေကြတာပါရှီဟောင်းသူတေသနပညာရှင်တွေရဲ့ဆယ်ရက်ကြာကွင်းစင်သူတေသနစစ်ဆေးမှုတွေပြီးရင်အဖွဲ့ဝင်21ယောက်ပါတဲ့အဖွဲ့ကသူတို့ရဲ့တူဖော်ရေးလုပ်ငန်းတွေကိုစကြတော့မှာဖြစ်ပါလေ။ဒီလေမြန်တွေကိုတစ်သားတစ်တာတွေထဲမှာထည့်ပြီးတော့မြေအောက်ပေ30အနက်မှာမြုပ်နှံသိမ်းဆဲထားတာဖြစ်ပြီးရသရ6ပတ်အတွင်းရှာဖွေရေးလုပ်ငန်းအပြီးသတ်ဖို့ညွှန်လင့်ထားတယ်လို့အဖွဲ့ရဲ့ခေါင်းဆောင်ကပြောပါလေ။ဒါပေမဲ့သူတို့ရဲ့လုပ်ငန်းကလေရင်တူးဖို့တက်တက်တော့မဟုတ်ပါဘူးလို့သူဒေသနာပညာရှင် Andy Brockman ကခုလိုပြောပြပါလေ။We're not there yet. We're a long way from the Titanic comes to. If there are airplanes there, it would be ကျွန်တော်တို့ Spitfire လေယာဉ်တွေကိုမတွေ့သေးပါဘူး။ခုမှလုပ်ငန်းစမှာပါ။ Tutankhamun ရဲ့အုတ်ဂူလိုရှေးဟောင်းအမွေနစ်တွေကိုတူးဖော်ရတဲ့အလုပ်ဟာအချိန်ယူရပါတယ်။ကျွန်တော်တို့ယူဆထားတဲ့နေရာမှာတိုက်လေယာဉ်တွေကိုတွေ့ပြီးဆိုရင်တော့ဒါဟာအင်မတန်စိတ်ဝင်စားစရာကောင်းတဲ့ဇာလန်တပုတ်ဖြစ်လာမှာပါ။ဒုတိယကမ္ဘာစစ်ကြီးကအမေရိကန်ဗြိတိန်တရုတ်နဲ့မြန်မာနိုင်ငံသားတွေကိုဘယ်လိုတွေ့ဆုံစေခဲ့လဲဆိုတဲ့ဖြစ်ရပ်မှန်ဇာတ်လမ်းကိုရှာဖွေပြီးပြန်ပြောပြဖို့ကျွန်တော်တို့အခုလိုရန်ကုန်လေသိပ်ကိုလာခဲ့ကြတာပါ Spitfire လေယာဉ်တွေရှာဖို့တတ်တတ်တော့မဟုတ်ပါဘူးဒီတိုက်လေယာဉ်တွေကိုရှာဖွေတူးဖော်တဲ့အခါပုံစံမပြည့်တွေ့ရဖို့မျှော်လင့်ထားကြပေမဲ့တန်ကြီးတွေတက်ပြီးပျက်စီးယိုယွင်းနေတဲ့တန်တဲအပိုင်းစားတွေအဖြစ်နဲ့လဲတွေ့ရနိုင်တာပဲလို့သူဒေသနာပညာရှင်ဘရော့ခ်မင်းကပြောပါလေဒုတိယကမ္ဘာစစ်ကြီးပြီးကန်နီးမှာအမေရိကန်စစ်အင်ဂျင်နီယာတွေကဒီတိုက်လေယာဉ်မြန်တွေကို Twin 2မြုပ်နှံခဲ့ကြတယ်လို့သူတို့ကယူဆပါတယ်ရန်ကုန်မင်္ဂလာတုံးလေးစိတ်နားမှာ Spitfire တိုက်လေယာဉ်36ဆင်းကချင်းပြည်နယ်မြစ်ကြီးနားမှာ18ဆင်းနဲ့မိထီလာမှာ6ဆင်းမြေကြီးအောက်မြုပ်ထားတယ်လို့ရှာဖွေရေးအဖွဲ့ကယူဆပါတယ်လေထဲမှာမိုင်360လောက်အရှိန်နဲ့ပျံသန်းနိုင်တဲ့ဒီ Spitfire တိုက်လေယာဉ်တွေဟာဒုတိယကမ္ဘာစစ်အတွင်းကဂျာမန်ဘုံးကျဲလေယာဉ်တွေကိုအသာစီးရခဲ့တဲ့ဗြိတိန်လေတပ်မတော်ရဲ့အမြန်ဆုံးမောင်းနိုင်တဲ့တိုက်လေယာဉ်တွေအဖြစ်အင်မတန်မှထင်ရှားကျော်ကြားခဲ့တာပါဒုတိယကမ္ဘာစစ်ကြီးအပြီးမှာတော့ပေရင်းတပ်အမျိုးအစားဂျက်တိုက်လေယာဉ်တွေခင့်မိန်လာခဲ့ပါတယ်ဒါပေမဲ့လည်းဗြိတိန်လေတပ်ကတော့လေလိုမြန်နေလို့နာမည်ကြီးတဲ့ဒီ Spitfire တိုက်လေယာဉ်ပေါင်းအစီး2000လောက်တိစောက်ပိုင်ဆိုင်ခဲ့တာဖြစ်ပါလိမ့်ရှင်